မှာကတော့တက်ရှင်သောဝိညာဉ်တော်ဘုရားကိုယ်တိုင်ပဲဖြစ်ပါတယ်เนาะဆိုတော့ဘုရားရဲ့အကြံစီဘုရားရည်ရွယ်ချက်ဘုရားစီမံကိန်းနဲ့အာဘုရားကျွန်တော်တို့ကိုတုံတင်မဲ့အရာကိုသိစေမဲ့သူကတက်ရှင်သောဝိညာဉ်တော်ဘုရားပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အရောက်ခြင်းတိုင်းမှာယုံကြည်သူဖြစ်လာပြီဆိုရင်အတွင်းဝိညာဉ်ထဲမှာအသက်ရှင်စေတတ်သောဝိညာဉ်တော်တရားကိုယှလာတဲ့အတွက်ကြောင့်မလို့အဲ့ဒီဆရာကဆရာစစ်ဖြစ်ပါတယ်အဲ့ဒီဆရာကတုံတင်မဲ့သူနှစ်သိမ့်မဲ့သူဖုရားနှစ်သိမ့်ဆိုတာကဟိုကိုစိတ်ဖြည့်သိမ့်တာပြောတာမဟုတ်ဘူးဖုရားရဲ့တမာတရားကိုအတိုင်းကိုတုံတင်ပေးမဲ့သူပေါ့နော်ဆိုတော့ဖုရားရဲ့ဆိုလိုတဲ့အရာကိုသူကပဲနားလည်စီမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့တကယ်ကြွေးမွေးမဲ့အစ်စ်မှာဝိညာဉ်တော်ဖုရားပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာရှိသောညီကိုမောင်တို့ကညီလေးတွေညီမလေးတွေဝိညာဉ်ထဲမှာရှိတဲ့ခရစ်တော်နဲ့ပဲချိန်ထားပါဆရာစစ်နဲ့ချိန်ထားပါဆိုတော့အဲ့ဒါပေါ့နော်ဆိုတော့ဘယ်လိုချိန်ရမလဲဆိုတော့ယူယူလေးပဲဘုရားသခင်ကိုရောစကားပြောပါနော်ကိုရောစကားပြောပါကိုရောပြောမယ့်အရာကိုကိုရောတုံ့သင်တဲ့အချိန်ကျွန်တော်နားလည်စီပါဆိုပြီးတော့မှဖွင့်ထားပါစိတ်နှလုံးကိုတမန်တရားတိုင်းကိုယုံကြည်တတ်ပါမြင့်အကြောင်းမဆားပါဗျာအဲလို့ဖွင့်ထားရတယ်ဆိုတော့တမန်တရားလို့ပြောတဲ့ခါမှာဘုရားရဲ့အကျဉ်းအစီရည်ရွယ်ချက်စီမံကိန်းနဲ့ဖះလုံးမဲ့အရာအားလုံးကတမန်တရားပဲလीနောက်နောက်ဖះကိုယ်တိုင်ဟာတမန်တရားပဲအဲ့ဒီတမန်တရားကိုလူကပုံမှန်အုံနောက်နဲ့ကမယုံတတ်ဘူးလူရဲ့အတွေ့အကြုံလူရဲ့ခံစားချက်နဲ့ကတမန်တရားဆိုတာမယုံနိုင်ဘူးမယုံတတ်ဘူးအဲ့တော့တခုရှိတာကတမန်တရားဆိုတာကလည်းဘယ်တော့မှမမှားဘူးတမန်တရားဆိုတာကဖះရဲ့လူတော်အကျဉ်းစီဖြစ်တယ်ဘယ်တော့မှမမှားဘူးဆိုတာလည်းတစ်ဖက်ကလည်းသိထားဖို့လိုတယ်အဲ့တော့ကြားလိုက်တဲ့တမန်တရားကိုဥမာညီကိုတယောက်ယောက်အားဖြင့်ပေါ့ကြားလာပြီဆိုရင်ကိုကမစားနိုင်ဘူးမယုံနိုင်ဘူးဆိုရင်လေဘုရားသခင်ယုံတတ်ပါမြစ်ကြောင့်မစားပါအဲတော့အဲ့လိုဟထားတယ်စိတ်လုံးကိုဖွင့်ထားမယ်ဆိုရင်အဆရာစစ်နဲ့ချိန်တယ်လို့ပြောတာပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ကိုဘုရားကတုံတင်လို့ရတယ်အချက်ချင်းနားမလဲပြီမဲ့ကျွန်တော်တို့ရဲ့စိတ်လုံးကိုဖွင့်ထားတဲ့အတွက်ကြောင့်မလို့ဘုရားကနားလည်စေမှာဖြစ်တယ်ဆိုတော့ကိုအရင်ဆုံးဘဏ္ဍာမှာပြောကြချင်ပါတယ်အာမင်အရောက်ဒီမှာရှိတဲ့ညီကိုမောင်တို့ကြီးကျမ်းစာဖတ်တာပဲဖြစ်ဖြစ်ကျမ်းစာနားထောင်တာပဲဖြစ်ဖြစ်တရားဟောဟောတဲ့တရားဟောချက်နားထောင်တာပဲဖြစ်ဖြစ်ကိုယ်ဝိညာဉ်ထဲမှာရှိတဲ့ဆရာစစ်ကိုပဲစိတ်ချပါဘယ်သူကမှအာယာနှုံးပြစ်မယုံပါနဲ့ဒါဆိုရင်ပြောချင်တာကအမားကြီးတုံတင်လို့လွဲသွားမယ်လို့မထင်ပါနဲ့အမားကြီးတုံတင်လို့လည်းမလွဲပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာဝိညာဉ်တော်လို့ခေါ်တဲ့ဆရာစစ်ကရှိနေတဲ့အတွက်ကြောင့်မလို့လွဲစရာအကြောင်းမရှိဘူးဒါဆိုရင်ဘာကိုအန္တရာယ်ရှိလဲဘယ်ဟာကအန္တရာယ်ရှိလဲဆိုတော့တဲ့ချရတဲ့ကိုယ့်ရဲ့ဆရာတဲ့ချရတဲ့ကိုယ့်ရဲ့တိတ်လေးစားရတဲ့ကိုယ့်ရဲ့အားကြရတဲ့ဆရာကဝေငှနေရင်လေကိုကအတွင်းဝိညာဉ်နဲ့မချိတ်ထားရင်ဆရာစစ်နဲ့မချိတ်ထားရင်ပြဿနာရှိတယ်အဲ့ဒါလေလို့ပြောချင်တာလေနော်ဆိုတော့ဟိုဘသူမှပြောတာကိုလည်းမှားမှာကိုအမှားတုံတင်မှာကိုကြောက်စရာမလိုသလိုဆရာစစ်နဲ့ကွာသွားမှာကိုတော့စိုးရိမ်ဖို့လိုတယ်ပေါ့နော်အဲ့အဲ့ဒါလေးကိုပြောချင်ပါတယ်ဆရာစစ်နဲ့မချိတ်ထားဘူးဆိုရင်ပေါ့ဝိညာဉ်တော်နဲ့မချိတ်ထားဘူးဆိုရင်ကျန်းစာဖတ်ရင်တော့မှအန္တရာယ်ရှိတယ်။တင်ဆရာစစ်နဲ့မချိတ်ထားဘဲနဲ့ကျန်းစာဖတ်ကြည့်ကိုလူကိုဖိုက်မယ်ဒီလူကိုဖိုက်မယ်ဒါပဲလိုက်ပြီးတော့ရှာတော့မှလေနော်။အဲအဲ့ဒါကြောင့်မလို့အန္တရာယ်ရှိတာပေါ့။အရေးကြီးဆုံးကအသက်ပေးသောဝိညာဉ်တော်တရားလို့ခေါ်တဲ့ဖခင်ရဲ့အဲတမန်ကျန်းစာကလူကိုအတိတိုးဖို့မှမဟုတ်တာ။အသက်ပဲဖြစ်စေမှလေနော်။ဆိုတော့အသက်ဖြစ်စေခြင်းကပဲကြီးထွားစေတယ်သူတွေကိုတည်ဆောက်စေတာဖြစ်တယ်။အာမင်။ဒီအခုဒီမှာရှိတဲ့ညီလေးတွေညီမလေးတွေအတိအပြင်းတော့ knowledge တိုးလာဖို့အတွက်နှုတ်ွက်တော့မဖက်ပါနဲ့ knowledge တိုးလာဖို့အတွက်ငါဘာတိရမလဲဆိုပြီးမှအဲ့လိုမလုပ်ပါလေကျန်းစာကိုမဖက်မနားထောင်ပါနဲ့ဒါဆိုရင်အသက်ရဖို့ပဲเนาะအသက်ဘယ်လိုဖြစ်လာမလဲဘုရားခင်ကြုံမိပါဘုရားခင်တုံ့တင်ပါဆိုပြီးမှအဲ့ဒီအထီကိုရောက်ဖို့အတွက်ဒီမှာရှိတဲ့ညီလေးတွေကိုညီမလေးတွေကိုအရင်ဆုံးအပြည့်ချင်ပါတယ်လို့เนาะဆိုတော့ခုနကညီလေးတချင်းဆိုနေတဲ့အချိန်မှာကျေးဇူးတော်တဲ့เนาะကျွန်တော်တို့လောက်ပြီလို့ပြောတဲ့ခါမှာကျွန်တော်တို့ဒါကျွန်တော်စဉ်းစားပြီးတော့မှကျွန်တော်စားနေတာပေါ့ဘုရားကိုစားနေတဲ့ခါမှာကျေးဇူးတော်ကကျွန်တော်တို့လောက်တယ်လို့ပြောရင်ကျွန်တော်ကဘယ်အတိုင်းတာကိုကျွန်တော်ကကျေနပ်ပြီးတော့မှလောက်တာလဲပေါ့အဲ့လိုခံစားရတယ်เนาะတချို့ကျတော့ဟိုဘာမှမပူတဲ့လူဘာမှမပူပင်တဲ့သူကျွန်တော်တို့ရဲ့ဟိုဘက်မှာရှိတယ်ငငယ်တုန်းကကျွန်တော်တို့အမေတို့ရွာကိုပြန်ပြီးဆိုရင်လေအဲ့ဒီအိမ်တအိမ်ကသားသမီး၄-၅ယောက်ရှိတယ်မိဘ၂ပါးနဲ့သမီးအိုးတစ်လုံးပဲရှိတယ်သမီးတစ်ခါချက်ပြီးဘာမှမကြံတော့ဘူးဘာတစ်ခုမှလည်းမရှိတော့ဘူးညနေစာဆန်လည်းမရှိတော့ဘူးဒါပေမဲ့အေးအေးဆေးဆေးပဲမခက်စည်းပြီးတချင်းဆိုပြောနေတာပြီးညနေသမီးစားနေခင်သမီးစားပြီးညနေဆိုရင်အဲ့ဒါလက်ထဲကိုဆင်းပြီးတော့မှအဲ့ဒီဆန်လိုက်စပါးလိုက်ကောက်တယ်ကောက်တင်လိုက်ကောက်ပြီး
သူတို့ကလည်းမိသားစုကလည်းများတော့ကြောက်လာတာနဲ့ဝိုင်းချွေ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 ပြီးတခါလေးချက်စားညပြီးသွားရင်မနေ့ကဘာမှမရှိလဲအေးစေးကျဉ်းနေနေတာကျေးဇူးတော်လုံလောက်တယ်သူတို့ကဘာဘာကြောင့်အဲ့လိုဖြစ်လဲဆိုတော့သူတို့ကဘာမှကိုမစိုးရင်တာဘာမှကိုမပူတာသူများတွေကတော့သူတို့အတွက်ပူပေးလဲသူတို့ကဟိုသူတို့မှပူပူတာမရှိဘူးအဲ့လိုပြောလို့ဖះကိုတိလို့လားဆိုတော့လေဖះကိုလည်းမတိရဘူးဖះကိုလည်းမချစ်ပါဘူးဟိုသူ့ဟာသူဟိုအလိုလိုနေရင်ကအဲ့လိုမျိုးမပူပင်မပူမပင်တတ်တာလေနော်ဒါဆိုရင်သူ့အတွက်ကျေးဇူးတော်ဆိုတာကဘာလဲသူ့အတွက်ကျေးဇူးတော်ကအခုသူတို့မှကြမ်းမာနေတယ်လုံနိုင်ကြနေတယ်သူမိသားစုနဲ့ပြောပြောရှင်ရှင်နဲ့ဆန်နေလိုက်ောက်စားနေတာသူ့အတွက်ကိုသူကတော့ကျေးဇူးတော်လို့မသုံးပါဘူးကျွန်တော်မြင်တာလေပြောချင်တာကလုံလောက်တယ်လို့ပြောချင်တာပြောတာပါတချို့ကြတော့လေနည်းနည်းလေးပေါ့ဆန်အဲ့လိုလူသားမျိုးကအဲ့လိုလူမျိုးကိုဆန်နောက်ထပ်နှစ်ပြီးတော့သွားပေးထားရင်သူတို့ကပူရှာနေလို့ပဲသူကထင်ပြီးတော့မှစသဖြင့်ပေါ့နော်တကယ်တော့လေလူတိုင်းအတွက်ဖရားရည်ရွယ်ထားတဲ့ကျေးဇူးတော်ဆိုတာကသူ့ကိုယ်တိုင်နဲ့ဖြည့်ပေးဖို့ပဲဖြစ်တာနော်ဆိုတော့ကျွန်တော်ပြောချင်တာအခုကညီလေးဆိုနေရင်းနဲ့ကျွန်တော်ကအဲ့ဒီမိသားစုသွားမြင်ရောင်းရင်းနဲ့ပေါ့ကျေးဇူးတော်ကိုဘာနဲ့တိုင်းပြီးတော့မှဘယ်မှာကိုကရက်တက်သွားပြီးကျင့်တတ်တာလဲဆိုတော့ပြောတာလေတကယ်တော့ကျေးဇူးတော်ဆိုတာကဖခင်ကဘာကြောင့်ကျေးဇူးတော်ကျေးဇူးတော်ကျေးဇူးပြုတ်ပေးရတယ်လဲဆိုတော့လူမတက်နိုင်တဲ့အရာကိုသူကပြုတ်ပေးဖို့ဖြစ်တယ်အဲ့တော့လူမတက်နိုင်တဲ့အရာကဘာရှိလဲဆိုတော့ဖခင်ရဲ့စီမံကိန်းကိုလူကမပြီးပြည့်စုံနိုင်ဘူးအဲ့ဒီဖခင်ရဲ့စီမံကိန်းကိုပြည့်စုံဖို့အတွက်ဖခင်ရဲ့စီမံကိန်းကိုအကောင့်ထည့်ပေါ်ဖို့အတွက်ဖះကကျေးဇူးတော်အဖြစ်ကျေးဇူးပြုပေးနေတာဖြစ်တယ်။အဲ့ဒီကျေးဇူးတော်ကကျွန်တော်တို့အတွက်လုံလောက်တယ်။ဆိုတော့ကျွန်တော်တို့တွေကလူတွေကတိုင်းတာဘာနဲ့တိုင်းလဲဆိုတော့ကျွန်တော်မှနေစရာအရှိရင်ကျေးဇူးတော်ပဲ။ကျွန်တော်မှစားစရာလုံလောက်နေရင်ကျေးဇူးတော်ပဲ။ကျွန်တော်ကြမ်းမာနေရင်ကျေးဇူးတော်ပဲဆိုပြီးမှအဲ့ဒီမှားလားဆိုတော့မမှားပေမဲ့အဲ့ဒါကကျေးဇူးတော်အစ်စ်မှမဟုတ်တာ။နော်အခုကညီလေးသချင်းဆိုသွားတော့ချီးမွမ်းတာမှားလို့ကျွန်တော်ပြောတာမဟုတ်တော့။ကျွန်တော်တို့နဲ့ထပ်ပြီးတော့ဝင်ရောက်ဖះဆိုလိုတဲ့အတိတ်ပဲကိုမြင်အောင်လို့ပြောပြယုံကြည်သူတော်တော်များများကလည်းရလာတဲ့ကောင်းကြီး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 ကျေးဇူးတော်ပဲကျေးဇူးတော်ပဲလို့ထင်ကြတာလေတကယ်တော့ဖះပြုတဲ့ကျေးဇူးတော်ဆိုတာကဖះရဲ့စီမံကိန်းကိုပြီးပြည့်စုံဖို့အတွက်သူကိုယ်တိုင်အသက်ရှင်ပေးပြီးလုပ်ပေးနေတာကျေးဇူးတော်လို့ခေါ်တယ်ဥပမာဖះရဲ့စီမံကိန်းကဘာလဲဒါလည်းစဉ်းစားဖို့လိုတော့ဗောဖះရဲ့စီမံကိန်းဆိုတာက၃ပါးဖြစ်တော့ဖះနဲ့၃ပါးရှိတော့လူကအပြတ်အလန့်ရောတော့ပေါင်းစည်းသွားဖို့ဟာအဲ့ဒါဖះရဲ့စီမံကိန်းပဲ၃ပါးဖြစ်တဲ့ဖះနဲ့၃ပါးရှိတဲ့လူဟာဒီလိုရောတော့ပေါင်းစည်းသွားဖို့အထီကိုဖះကရည်ရွယ်ထားတယ်ရည်ရွယ်ထားတယ်ဟိုးထာဝရအတိတ်ကမှပြန်စဉ်းစားကြည့်ရင်ဖះကလူကိုဖန်ဆင်းပြီးတဲ့မှာလူနဲ့ဖះနဲ့ဒီလိုရောတော့ပေါင်းစည်းဖို့အတွက်ပြုပြင်ပြင်ဆင်ထားတဲ့စီမံကိန်းထဲမှာလူဟာအပြစ်နဲ့ကြဆင်းသွားတဲ့ခါမှာဘလိုနီးနေမှာအဲ့ဒီစီမံကိန်းကိုပြန်အကောင့်ထဲပေါ်လို့မရတယ်တော့လူအဖြစ်ပေါ့အဲ့တော့အဲ့ဒီအတွက်ကိုဖះကပြုတ်ပေးဖို့အတွက်ဂျေဇူးပြုတ်ပေးရတာသူကိုယ်တိုင်ကအစင်းစင်းကိုဖြတ်ကျော်ပြီးတော့မှအသက်ပေးသောဝိညာဉ်တော်တရားအဖြစ်လူအแทးကိုလာပြီးတော့မှယောနောပေါင်းစီဖို့အထီကိုဂျေဇူးပြုတ်ပေးနေတာမှဂျေဇူးတော်လို့ခေါ်တယ်နော်အဲ့ဒီဂျေဇူးတော်ဟိုအဲ့ဒီဆိုလိုရင်းကိုရောက်ဖို့လိုတာပေါ့ကွာပြောချင်တာကအဲ့ဒီဆိုလိုရင်းကိုရောက်မယ်ဆိုရင်ကျွန်တော်မင်္ဂလာရှိတယ်ဒါဆိုရင်ကျွန်တော်တို့ကိုဖះကသူလာပြီးတော့ယေရှုပြုတ်ပဲလို့ပြောတဲ့ခါမှာနံပါတ်1ဘယ်နာမနဲ့လာလဲဆိုတော့အီမာနွေလာဆိုတဲ့နာမနဲ့လာတယ်။အီမာနွေလာဆိုတာကဘာအဓိပ္ပာယ်လဲဆိုတော့ငါတို့နဲ့အတူရှိသောဖះလို့ခေါ်တယ်။နော်ကျွန်တော်တို့နဲ့အတူရှိသောဖះ။ဒါဆိုရင်အီမာနွေလာဟာကျွန်တော်နဲ့အတူရှိတယ်လို့ပြောရင်စဖန်စင်းကလေးကသူကလူကိုဖန်စင်းပြီးလူမကြဆင်းခင်ကလေးကအဲ့ဒီဖះကရည်ရွယ်ထားကလေးကလူမဝิญဉ်စိတ်ခန္ဓာရှိတယ်မလားရည်ရွယ်ကလေးကလူရဲ့ဝิญဉ်ထဲမှာဖះလာနေဖို့ရည်ရွယ်တယ်လေဒါပေမဲ့လာနေလို့လေ तू ကအတင်းအဓမ္မလို့လာပြီးတော့နေမှာမဟုတ်ဘူးလူရဲ့သဘောတူညီမှုခွင့်ပြုမှုနဲ့အသက်ပဲအသည့်ကိုစားတော့မှာဖះကိုလက်ခံတော့မှာဖះကလာနေမှာလေလူရဲ့သဘောလူရဲ့ဆန္ဒကိုဖះကသိတ်တမိုးထားတဲ့အကြောင်းမလို့အဲ့ဒီဆန္ဒအတိုင်းဖះကအလုံးလုံးမဲ့ကိစ္စဒါပေမဲ့အဲ့ဒီနေရာမှာလူကလွတ်လပ်စွာရွေးချယ်ပိုင်မှုကိုဟိုဖះရဲ့ဘက်ကနေမသုံးမဲနဲ့အဲရန်သူကြောင့်လူရန်သူဘက်ကိုသွားသုံးလိုက်တဲ့အခါမှာဖះကလူထဲမှာလာလို့မရတော့ဘူး။ဒါဆိုရင်ဖះကလူနဲ့အစတွေကရောတော့ပေါင်းစည်းမဲ့အစီအစဉ်ကအဲ့ဒီမှာတွေကဆက်ပြတ်သွားပြီ။ပြတ်သွားတော့ဖះဘက်ကပဲအခုလူဘက်ကနေလို့တဲ့ဟာတွေတော့မပြောတော့ဘူး။ဖះဘက်ကပဲနီလန်အမျိုးမျိုးနဲ့နော်နှစ်ပေါင်းများစွာကြာပြီးမှဖះဘက်ကနှုတ်ကပတ်တော်ဟာလူစာတိခံပြီးတော့နောက်ဆုံးအသက်ပေးသောဝိညာဉ်တော်တရားအဖြစ်နဲ့လူအแทးကိုအတူတကွရောက်လာဖို့အတွက်အီမာနွေလာဆိုတဲ့နာမနဲ့ဘုရားကရောက်ရှိလာပြီဖြစ်တယ်။အာမင်။
အေးအဲ့ဒါမှာအီမာနီလာအစ်စ်လို့ခေါ်တာပေါ့ပြောချင်တာကွာဖန်ဆင်းစားကလေးကလူဘေးသားမှာလူနဲ့အတူမေတ္တာရဖွဲ့တဲ့လူနဲ့အတူသွားလာနေတဲ့ကျွန်တော်တို့ရဲ့အတူရှိတယ်ဆိုတာကအဲ့ဒါအီမာနီလာမဟုတ်သေးဘူးအဲ့ဒီအတူရှိခြင်းကိုဘုရားကမဆိုလို့ဘုရားရဲ့အတူရှိခြင်းဆိုတာကကျွန်ုပ်တို့ရဲ့ဝိညာဉ်ထဲမှာအတူရှိခြင်းဖြစ်တယ်အာမင်အီမာနီလာလို့ပြောရင်ကျွန်ုပ်တို့ရဲ့ဝိညာဉ်ထဲမှာအတူရှိခြင်းကိုဆိုလိုတာဖြစ်တယ်အခုဘုရားရဲ့နာမအီမာနီလာဟာသင်နဲ့ကျွန်ုပ်ရဲ့အတ္တဓာတ်ထဲမှာအထမြောက်ပြီလားပေါ့နော်သင်ထဲမှာအီမာနီလာဖြစ်ပြီလားအီမာနီလာဖြစ်ပြီလားပြောတာကနောက်တနည်းပြောရင်သင်အထဲမှာခရစ်တော်ကိုယားပြီလားလို့မေးရတဲ့အတူတူပဲအာမင်ပြီးခရစ်တော်ကိုယားပြီအဲ့ဒါကတော့လူတိုင်းယားပြီဒီမှာရှိတဲ့ညီကောင်မတော်တွေအားလုံးယားပြီနော်ဆရာချာလည်းရှိတယ်ဆရာမရေဝေလည်းရှိတယ်ကျွန်တော်တို့ဒါကတော့မယားစရာအကြောင်းမရှိဘူးသိချပြီဒါဆိုရင်ဆက်ပြီးတော့အီမာနွေလာဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတာထပ်စဉ်းစားဖို့လိုသေးတယ်ငါတို့ ਨੇ အတူရှိမယ်အတွင်းဝိညာဉ်ထဲမှာရှိပြီးတော့မှ तू ကထပ်ပြီးတော့အတွင်းထဲကနေဝိညာဉ်ကနေစိတ်ခန္ဓာကိုထပ်ပြီးတော့ तू ကပြုတ်ပြင်းယားယူတိမ့်ပိုက်နေတယ်ဆိုတဲ့အထည်လည်းသွားဖို့လိုတယ်အာမင်အီမာနွေလာငါတို့ ਨੇ အတူရှိရဲ့ကွာဆိုပြီးမှအဲ့ဒီမှာပဲရက်ထားဖို့မဟုတ်ဘူးလေအီမာနွေလာရှိရချင်းရဲ့အဓိပ္ပာယ်ကဆက်ပြီးတော့မှဝိညာဉ်ထဲကဖခင်ကစိတ်ကျွန်တော်ရဲ့စိတ်ကိုယားလာဖို့ဖြစ်တယ်ကျွန်တော်ရဲ့စိတ်ကိုယားလာဖို့ကျွန်တော်ရဲ့စိတ်ကိုယားလာဖို့ तू ဟာအလုံးလုံးနေတယ်အဲ့ဒါဖခင်ရဲ့စီမံကိန်းဖြစ်တယ်ကျွန်တော်ရဲ့စိတ်ကိုယားလာဖို့လဲ तू ကိုယ်တိုင်ပဲအထဲကနေကျေးဇူးပြုပေးနေတာဖြစ်တယ်ကျွန်တော်ရဲ့ခွင့်မပြုတဲ့ခြင်းတွေကျွန်တော်ရဲ့အဲခေါင်းမာခြင်းတွေအားလုံးကိုလဲယားယူဖို့အတွက်ဖခင်ကိုယ်တိုင်ကျွန်တော်ဝိညာဉ်ထဲကနေကျွန်တော်ကိုအပိုင်သိမ်းပေးနေတယ်ကျေးဇူးပြုပေးနေတာဖြစ်ပါတယ်ကျွန်တော်တို့ဟာဖခင်ကိုယားလာပြီးတဲ့အခါမှာဝိညာဉ်ထဲမှာဖခင်ကိုယားပြီးသွားကျွန်တော်ဟာအမင်္ဂလာကလွတ်သွားပြီနော်အမင်္ဂလာကလွတ်သွားပြီမဲ့ကျွန်တော်ရဲ့အသက်တာထဲမှာဘာမင်္ဂလာမှမရှိလာသေးဘူးမင်္ဂလာလို့ခေါ်တဲ့ဖခင်ရဲ့ဝမ်းမြောက်ခြင်းဖခင်ရဲ့ချစ်ခြင်းဖခင်ရဲ့တီးခံခြင်းဖခင်ရဲ့စိတ်ရှိခြင်းနော်ဟိုဂလာတိ 5:20 တဲကလေဟိုဝိညာဉ်အသီးတွေမလားအေးအဲ့အသီးတွေအားလုံးဟာအဲ့ဒါဖခင်ရဲ့အသက်ရှင်ခြင်းတွေကထွက်လာတဲ့နောက်တနည်းပြောမယ်ဆိုရင်ဖခင်ရဲ့မျက်မှောက်တော်ဖခင်ရဲ့ယေရှုပြုပေးခြင်းကြောင့်ပေါ်ထွက်လာတဲ့လက္ခဏာတွေပဲဒါဆိုရင်အဲ့ဒီအသီးတွေသင်ရပြီလားအဲ့ဒီဖြစ်ချင်းနဲ့တင်မှာခံစားရပြီလားဖခင်ကတော့အီမာနွေလအဖြစ်နဲ့တင်ဝိညာဉ်ထဲကနေစိတ်ကိုရောက်ပြီးတော့မှတင်ရဲ့ခန္ဓာထဲကနေတင်ရဲ့နှုတ်ကနေတင်ရဲ့ဒီခုနကစိတ်ရှိခြင်းတိခိုက်မှမှချင်းအားလုံးဆိုတာဘယ်ထဲကနေရှံထွက်လာလို့ဆိုတော့တင်ရဲ့ဝိညာဉ်ထဲကနေစိတ်ကနေခန္ဓာကနေတဆင့်တင်နဲ့ဆက်ဆိုင်တဲ့သူတွေအဲ့ဒါကိုခံစားသွားရဖို့ဖခင်တင်ကိုလှုပ်ထားတာလေဖခင်တင်ကိုရည်မှန်ရည်ရွယ်ထားတာလေဆိုတော့အဲ့ဒီအတွက်ယေရှုဟာလုံလောက်တယ်တဲ့သင်ထဲကနေဖခင်ရဲ့ဝမ်းမြောက်ခြင်းထွက်လာဖို့အတွက်ဖခင်ရဲ့ကျေးဇူးပြုပေးခြင်းလုံလောက်တယ်ဘုရောကျွန်တော်သူ့ကိုတော့မခွင့်လွှတ်နိုင်ဘူးသင်ကတော့မခွင့်လွှတ်နိုင်ဘူးမှန်တယ်ဒါပေမဲ့သင်ဝိညာဉ်ထဲမှာရှိတဲ့ခရစ်တော်ကသင်ခွင့်လွှတ်နိုင်စွမ်းရှိလာဖို့အတွက်လုံလောက်စွာသင်ကိုမဆပ်ပေးမှာဖြစ်တယ်ဒါဆိုရင်သင်ကဘာလို့ဖို့ပဲလိုလဲဒီအတိုင်းကြီးနေပြီးတော့ခွင့်လွှတ်သွားနိုင်မှာမဟုတ်ဘူးကျွန်တော်သူ့ကိုခွင့်လွှတ်ပါတယ်ကျမသူ့ကိုခွင့်လွှတ်ချင်ပါတယ်လို့ဆန္ဒရှိပြီးတော့သုံးဖြတ်တဲ့အပေါ်မှာတင့်ရဲ့အထဲကနေဘုရားအလုလုခွင့်ရသွားတယ်ဘုရားယေရှုပြုခွင့်ရသွားတယ်တကြောင်မလို့တင်ဟာခွင့်လွှတ်တက်သွားတယ်ဒါဆိုရင်အဲ့ဒီခွင့်လွှတ်ခြင်းကဘုသူ့ရဲ့ခွင့်လွှတ်ခြင်းဆိုတော့အီမာနွေလအရှင်တင်နဲ့အတူရှိနေတဲ့ဘုရားကတင့်ထဲကနေစီးထွက်သွားလိုက်တယ်ဘုရားရဲ့ထဲကနေပါလာတဲ့အပြီးပဲအဲ့ဒါအာမင်ဒါဆိုရင်အဲ့ဒါဖခင်လုတ်ပေးနေတဲ့ပုံစံเนาะပြန်ပြောမယ်เนาะဥပမာနောက်တစ်ခုနဲ့ဖခင်ကအခုကျွန်တော်တို့ဝိညာဉ်ထဲမှာရှိတယ်ကွာဖခင်ကကျွန်တော်တို့ဝိညာဉ်ထဲမှာရှိတယ်ကျွန်တော်တို့ဝိညာဉ်ထဲကနေပြီးခံခြင်းခွင့်လွတ်ခြင်းစသဖြင့်ပေါ့ချစ်ခြင်းနေထွက်လာဖို့အတွက်သင်ဝိညာဉ်ထဲကနေသင်ရဲ့စိတ်ကိုသူကယေရှုပြုပေးနေတယ်ယေရှုပြုပေးနေတယ်ယေရှုပြုပေးနေတယ်ကြဲတော့အဲ့တော့သင်အแทကနေအဲ့လိုယေရှုပြုပေးနေတဲ့အချိန်မှာအတွင်းထဲကနေဖခင်က inside out ပေါ့inside out အလုံးလုံးနေပြီမဲ့အပြင်မှာတင့်ကိုလည်းထပ်ပြီးတော့ဘုရားကတပြိုင်တည်းမှာပါရမီဖြည့်ပတ်တွေနဲ့ထားထားပေးတယ်ပါရမီဖြည့်ပတ်တွေထားထားပေးတယ်ဘုရားရဲ့ချစ်ချင်းတွေထွက်လာဖို့အတွက်အပြင်မှာချစ်စရာမကောင်းတဲ့သူတွေနဲ့တင့်ကိုလာပေးတွေ့ရဟုတ်လားဝမ်းမမြောက်နိုင်အောင်လို့အပြင်မှာညှိတွားခြင်းတွေဝမ်းနေခြင်းတွေနဲ့တင့်ကိုလာပေးတွေ့မှာဖြစ်တယ်အဲ့ဒါဘုရားအလုံးလုံးနေတဲ့နီးတော့ဟာဘလို့ဟာလဲဘုရားကိုရမှာပဲအဲ့လိုမျိုးတွေဖိတိတ်ဖိနှိတ်ခံရလားလို့မမြင်မိစေနဲ့မိတ်ဆွေဖခင်ကအပြင်လူလို့ခေါ်တယ်တင့်ရဲ့စိတ်နဲ့ခန္ဓာမှာရှိတဲ့အပြင်ခွန်ကိုဖခင်ကမရမကချွတ်ခွာမှာပဲချွတ်ခွာမှာဘာနဲ့ချွတ်ခွာမှာလဲဘေးနာကပါရမီဖြည့်ပတ်တွေနဲ့ချွတ်ခွာမှာဖြစ်တယ်ဒ
ဒီတားကြီးနေလို့တင်မကျွတ်ဘူးတင်တယောက်တည်းနေလို့ကျွန်တော်တယောက်တည်းနေဘာမှမဖြစ်ဘူးကျွန်တော်တယောက်တည်းနေစိတ်ကိုရှည်နေတာပဲကျွန်တော်ကလူများနဲ့ပဲမတည်တာကိုယ့်ကိုယ်အဲ့လိုမျိုးတွေချွတ်ပါလေတယောက်တည်းနေတော့အကောင်းပေါ့နှစ်ယောက်သုံးယောက်နဲ့ပေါင်းမှပုံမှန်စိတ်တွေထွက်လာရှိတယ်လေအေးအဲ့တော့ပုံမှန်စိတ်ဘလို့ရှိတယ်လဲဆိုတော့တီးဖို့အတွက်ဘီနာကလူကိုလူချင်းထက်စီ sorry တန်ကိုတန်ချင်းထက်စီတကယ်တော့လူကိုလူချင်းထက်စီပါလေတင်တယောက်တည်းငါဖះကိုရပြီကွာငါရဖះပါရမီတိုးလာဖို့ဆိုပြီးတော့တောသွားခိုလေလို့မရဘူးဂူအောင်လို့လည်းမရဘူးတရားကျင့်နေဆိုတာကအဲ့လိုမျိုးဟိုတဏှာမှာသွားနေဖို့မဟုတ်ဘူးလူရောထဲမှာပဲတင့်ဖို့ဖះကပြန်ထားတာအဲ့တော့အဲ့ဒါဖះလုံနေတာနော်ဖះကတပြိုင်တည်းလုံနေတာအတွင်းထဲကသူ့ရဲ့ဝိညာဉ်တော်ကသူ့ရဲ့အသီးပေါ့ခုနကလာတိ920တဲ့22တဲ့ကအသီးတွေထွက်လာဖို့အတွက်ဖះရဲ့ချစ်ချင်းတွေထွက်လာဖို့အတွက်တပြိုင်တည်းမှာအပြင်မှာချစ်စရာမကောင်းတဲ့လူတွေလာပြီလေ။နောက်နှိုးစော်ပြီလေ။အလကားနေအမြင်ကပ်စရာကောင်းတဲ့လူတွေတွေ့ပါပဲ။အလုတ်ထဲမှာလား။တင့်ရဲ့စသဖြင့်ပေါ့ပတ်ဝန်းကျင်မှာလား။တင့်နဲ့အတူတူနေတဲ့အခန်းပေါ်လား။စသဖြင့်ဖြစ်မယ်။အဲ့ဒီလူနဲ့တင်တွေ့ရင်လေမိတ်ဆွေ။တင့်ကိုဖခင်ကအလကားပြေးတွေ့တာမှမဟုတ်လား။တင့်ထွက်ပြေးဖို့လည်းမစဉ်းစားနဲ့။ထွက်ပြေးမယ်လို့စဉ်းစားနေရင်လေတင့်ကိုဖခင်ကအစကတည်းကအီမာနွေလအရှင်ကိုတင်ရထားတဲ့ကြောင့်မလို့နောက်တနေရမှာဒါမျိုးပုံစံထပ်တွေ့ဦးမှာပဲထပ်ပြေးရင်နောက်ထပ်တနေရမှာထပ်တွေ့ဦးမှာပဲရှောင်ဖို့မစဉ်းစားနဲ့မိတ်ဆွေမြင်မြန်ပဲဖြေလိုက်ပါတော့မြင်မြန်ပဲဖြေလိုက်ပါတော့အဲ့ဒီစာမေးပွဲမအောင်မချင်းနောက်ထပ် level တခုကိုတင်ထပ်တက်လို့မရအောင်စိတ်ညစ်ပါတယ်ကိုရောရဲ့စိတ်ညစ်ပါတယ်လို့တင်စိတ်ညစ်အောင်ကိုဖခင်ကလုပ်နေတာစိတ်ညစ်တော့မှဟိုဖခင်ကြည့်ပါအေးအဲ့လိုမျိုးအိုဖះရေကေပါကျမမချစ်နိုင်တော့ဘူးအေးအဲ့ဒီအချီကိုဖះကအဲ့လိုပြောပြီဆိုဖះသိပြောပြီတင်စိတ်ညစ်ပြီးတော့မှတင်ညီးတွားပြီဆိုဖះသိပြောပြီဖះရေကျမမရတော့ဘူးကျွန်တော်မရတော့ဘူးအဲ့ဒါဆိုရင်ဖះရေမြစ်တာကအထက်ကနေလာတော့မှဖြစ်တယ်အာမင်တစ်ဖက်ထဲမှာကျွန်တော်မရတော့ဘူးလို့ပြောပြီးရင်လည်းတင်အတွက်ကထပ်ပေါက်လို့ခေါ်တယ်အသက်ပြေးသောဝိညာဉ်တော်လို့ခေါ်တယ်အီမာနွေလကိုတင်ရထားတယ်မလားအဲ့ဒါလည်းမမေ့နဲ့ဘူးအဲ့မှာမေ့နေတယ်လွတ်ထွက်သွားရောမြရတော့ကိုရောရဲ့ကျွန်တော်ပြေးပြီနော်ထားပြီဆိုမှကြိုက်တယ်လို့ပြန်ပြီးတော့မှကိုဘက်ကနေကိုမှာရောမျောလင်းချက်မရှိဘူးလို့ထင်ရင်ပေါ့ကို့အထက်မှာမဆပေးနေတဲ့အသက်ပေးသောဝိညာဉ်တော်တရားကကိုကချက်ချင်းအတိထွက်လာဖို့အတွက်လှုပ်ပေးနေတာကိုသင်ကမသိရင်အဲ့ပြေးစရာအကြောင်းပဲထွက်ပြေးစရာအကြောင်းဖြစ်သွားတော့ဒါပေမဲ့မိတ်ဆွေသင်နဲ့ကျွန်တော်ဟာလေဖရားရဲ့ဝိညာဉ်ကိုယထားပြီးပြီဖြစ်တယ်အီမာနွေလဆိုတဲ့အရှင်ကိုယထားပြီးဖြစ်တဲ့ကြောင့်မလို့ဖရားကသင်ရဲ့အပြင်အခွန်ကြီးကိုချက်ကိုချက်မှာချက်ကိုချက်မှာဒီအတိုင်းကြီးနဲ့တင့်ကိုတတော်သမီးဖြစ်လို့မရတဲ့အတွက်ကြောင့်မလို့ဒီအတိုင်းကြီးနဲ့ခရစ်တော်နဲ့တဒံမတူလာနိုင်တဲ့အတွက်ကြောင့်မလို့ခရစ်တော်နဲ့တဒံမတူမချင်းသူကလုံမှာဖြစ်တယ်အဲ့ဒါယေရှုတော်လို့ခေါ်တယ်အဲ့ဒါယေရှုတော်လို့ခေါ်တယ်ကျွန်တော်တို့ကယေရှုတော်လို့ပြောရင်ဟိုစာပြင်ဝိနာပြောလို့ပေါ့စားနိုင်တောက်နိုင်အိတ်နိုင်ဝင့်နိုင်စားနိုင်တော်ကိုပဲယေရှုတော်ကိုထင်တယ်လေတကယ်တော့အဲ့ဒါတွေကဖျားဆိုလို့တဲ့ယေရှုတော်ကိုပျောက်စေတယ်တကယ်တော့နော်ဟိုဟိုအဲ့လိုပြောလို့ကွာဟိုမားရေးလာဆိုလည်းမဟုတ်ပါဘူးဖះကတော့တကယ်တော့ overview နဲ့ကျေးဇူးပြုပြီးသားပါလူတိုင်းကိုလေပြုပြထားပြီးသားဖះကိုယုံယုံမယုံယုံစာဝတ်နေရေးကဖះပြင်ဆင်ထားပြီးသားလူတွေတော်မှမပြောနဲ့ငှက်တွေတော်မှဖះကအငှက်မထားဘူးပြောထားပြီးသားလေတင်လူဖြစ်တယ်တာပြည့်မြတ်တယ်မဟုတ်တော့တဲ့တင်ငှက်ဆရာဘလို့မှအကြောင်းမရှိဘူးနော်ဒါဆိုရင်ဘာကြောင့်တချို့ဒါဆိုရင်ကျွန်တော်စဉ်းစားတယ်အရင်တော့စာငှက်တကောင်တော့အငှက်မထားဘူးတဲ့ဒါဆိုရင်လည်းဟိုအီသီယိုးပီးယားမှာဘာလို့အငှက်ဘေးတွေကြုံနေရလဲဆိုကျွန်တော်စဉ်းစားတယ်ဟုတ်စဉ်းစားပြီးသားစဉ်းစားတော့ဒါရီကတကယ်တော့ဖះလို့တော့မဟုတ်လေနော်ဖះလို့တော့မဟုတ်အခွင့်တော်လို့ခေါ်တဲ့စသဖြင့်ပေါ့ဖះကတုံတင်ခြင်းနဲ့အရာနဲ့လူတွေရဲ့ရွေးချယ်ခြင်းကြောင့်ပဲဖြစ်သွားတဲ့အရာတွေပဲနော်အခု၈နိုင်ထိုးလို့ကျွန်တော်ကဇွန်ပင်မို့အတွက်မတက်ထားလိုက်တဲ့ချိန်မှာဆရာခွေကကျွန်တော်ကို message ပို့လာတင်းဆိုဘာလဲအခုဖြစ်ပြနေတဲ့နိုင်ငံရေးအခြေအနေကဖះလို့တော့လားတယ်ကျွန်တော်ကလာမေးတယ်ကျွန်တော်ဒီမှာနောက်ကြတော့မယ်ဆိုလို့ဇွန်ဝင်မှာဆိုတော့သူ့ကိုပြဖြေနေရသေးတယ်ဖះလို့တော့ပဲဟုတ်မလဲလို့အဲကွာအဲ့လိုရေးလိုက်တယ်ရဲ့ကွာသူကနောက်ကထလွတ်တယ်ထလွတ်တယ်ဟုတ်တယ်တဲ့ဖះကအခုကျွန်တော်ပြောမယ့်ဟာနဲ့ပဲသူကချိတ်မိတယ်တကယ်တော့ဖះကသူ့ရဲ့အကြံစီရွယ်ချက်ကလေးကလောကမှာအုပ်ဆိုးဖို့နိုင်ဖို့ထားထားတာလေနော်အုပ်ဆိုးဖို့နိုင်ဖို့နောက်တစ်ပြည့်ပြောကွာအပြန်လန်ပေါင်းစည်းကျွန်တော်ကတော့အပြန်လန်ရောနှောပေါင်းစည်းဖို့ပြောမလို့စီစဉ်ထားတာလေသူကတော့အုပ်ဆိုးဖို့အခွင့်အလမ်းပေးထားတာအာ sorry အုပ်ဆိုးဖို့ဖះကအလိုရှိတာတဲ့ဒါပေမဲ့တဲ့အခွင့်တော်ကြောင့်အခွင့်တော်ကြောင့်အုပ်ဆိုးရမဲ့သူတွေကအုပ်ဆိုးခံဖို့ကနဲ့စိတ်ပြက်လက်ပြက်စားခြင်းပေါ့အနှိမ့်ဆက်မျိုးမျိုးပေါ့အနှိမ့်ဆက်ခြင်းခံရတယ်တူအလိုရေးရနော်โอเคโอเคလို့ကျွန်တော်အခုဇမရွေလို့ zoom မှာအဲ့ဒါတွေ့လိုက်မယ်လဲသူအဲ့လိုပြောပြီးတော့တကယ်လဲအခုဟိုချိတ်မိပါတယ်တကယ်လဲချိတ်မိတယ်ကျွန်တော်ပြောချင်တာကအခုဖြစ်ပြက်နေတဲ့အခြေအနေတွေနော်ကြုံနေရတဲ့အမင်္ဂလာတွေ
တင့်ဘေးနားမှာတင့်မကြိုက်တဲ့အရာတွေအားလုံးဟာလေမိတ်ဆွေတင့်အတွက်တင့်အတွက်အကျိုးနည်းစရာအကြောင်းတစ်ခုမှမရှိဘူးအာမင်အကျိုးနည်းစရာအကြောင်းတစ်ခုမှမရှိဘူးအဲ့ဒါဖခင်ရဲ့တမန်တော်ကနော်ငါတို့အကျိုးနည်းပါပြီဟဲ့ငါတို့ကိုအကျိုးနည်းပါပြီလို့မလုပ်နဲ့ဖခင်ကတင့်အကျိုးအဖို့လုံးကတညီတညွတ်တဲ့ပြုစုနေတာအဲ့ဒါအတွင်းထဲကနေသူကိုယ်တိုင်ကအသက်ရှင်ပေးချင်နေတဲ့ရှင်ပေးလို့ရဖို့အတွက်တင့်ကိုအပြင်ကနေတင့်ဟာဘာမှမဟုတ်ဘူးတင့်ဟာဘာမှမဟုတ်ဘူးငါဘာမှအကူလို့ငါကငါအကူလို့မရဘူးမှန်သိအောင်လို့ဖခင်ကအပြင်ကအချင်းနေနဲ့ပေးတွေ့နေတာဖြစ်တယ်အဲ့ဒီပေးတွေ့နေတဲ့အချိန်မှာတင့်ကမြန်မြန်လေးဖခင်ကြီးကဲပါကိုတော်ပဲလုပ်ပါလို့စောစောစီစီအပ်ထားရင်လေဆာမွေးကြီးကြီးလာကြမှာကြောက်မရှိဘူးဖခင်အလုပ်လုပ်လို့ရသွားရင်ရှော့ရှော့ရှိရှိနဲ့လုပ်လို့ရသွားရင်ပေါ့အခုကတင့်ဟာလူဖြစ်နေတယ်ခရစ်တော်ကိုလည်းလက်ခံပြီးသားလူဖြစ်တဲ့အတွက်ကြောင့်မလို့ဖခင်ကတင်အချွတ်မခံခြင်းအခွာမခံမချင့်တင်ကိုလုံနေအောင်ပါပဲဆိုတာမမေ့ပါနဲ့မိတ်ဆွေဒါကြောင့်မရှောင်ပါနဲ့တင်အထဲမှာဖခင်ရဲ့ပါရမီတွေထွက်လာတယ်ဖခင်ရဲ့သဘောတွေထွက်လာတယ်ဆိုတာတင်ဘလောက်အချွတ်ခွာခံတယ်လဲတင်ဘလောက်ဆာရန်ဒါလုပ်တယ်လဲကိုတော်လုပ်ပါကိုတော်ပဲခွင့်ပြုပါတယ်ဆိုတဲ့အပေါ်မှာပဲမူတည်သွားတာလေနော်ဒါကြောင့်တိတ်ခေါင်းမမာပါနဲ့လူကတော့ခေါင်းမာတာပေါ့ခေါင်းမာတယ်ခေါင်းမာတယ်ဒါပေမဲ့လေအဲ့ခေါမချင်းကိုဖခင်ကလုံးဝသုံးမပြုတော့နော်ဆိုတော့ဖခင်ကအီမန်နွေလာရှိနေတယ်ဆိုတော့ကအလကားရှိနေတာမဟုတ်တင့်ကိုရဖို့သူ့ရဲ့ပါရမီတွေထွက်လာဖို့အတွက်တင့်ရဲ့စိတ်ကိုရဖို့သူကတင့်ထဲမှာရှိနေတာဒါကြောင့်အီမန်နွေလာဖခင်ကိုညင်ညင်လေးမထားပါနဲ့လှောင်မထားပါနဲ့ပိတ်မထားပါနဲ့အလုံးလုံးခွင့်ပေးပါတင်နဲ့အတူရှိတယ်ဆိုတာကအလကားအတူနေဖို့မဟုတ်ဘူးဖခင်ရဲ့စီမံကိန်းကိုဆက်သွားဖို့ရှိသေးတယ်ဒါဆိုရင်ဖခင်ရဲ့စီမံကိန်းကဘာလဲဖခင်ရဲ့စီမံကိန်းကယေရုရှလင်မြို့တစ်လို့ခေါ်တဲ့ဒီမှာရှိတဲ့ညီကိုမောင်တို့ကဇွန်မှာရှိတဲ့ညီကိုမောင်တို့ကကျွန်တော်တို့ ਨੇ အားလုံးဟာတဝိညာဉ်ထဲဖခင်နဲ့တဝိညာဉ်ထဲဖြစ်သွားအောင်ဖခင်ပြန်လုပ်နေမှာအဲ့ဒါဖခင်ရဲ့စီမံကိန်းပဲအဲ့ဒီအထိရောက်သွားဖို့အတွက်အခုဖခင်ကအီမန်နွေလကကျွန်တော်အထက်မှာကြောင်ပိတ်နေတယ်တော့ပိတ်မိနေတယ်ဘယ်မှထွက်လို့မရအောင်ဖြစ်နေတယ်စိတ်ထဲကနေခန္ဓာကနေတစ်ဆင့်မှကိုယ်နဲ့ဆက်ဆိုင်တဲ့သူတွေဆက်သွားစရာအများကြီးရှိသေးတယ်လေ။အာမင်။ဒါကြောင့်ဟိုတစ်ဘက်ကကျွန်တော်ပြောရလေ။ဖခင်ကိုတော့ကျွန်တော်အားလုံးရပြီလေ။မဟုတ်လား။ဖခင်ကိုတော့အားလုံးကျွန်တော်ရပြီ။ဟုတ်လား။ကိုထုကလို့မဟုတ်။ဖခင်ကိုရပြီမဟုတ်လား။ရပြီနော်။ဒါမဲ့ဖခင်တင့်ကိုရပြီလား။အေးအဲ့ဒါရေးကြည့်တယ်။ဖခင်ကျွန်တော်တို့ကိုရပြီလား။တစ်ခါမှမရသေးဘူးမလို့နဲ့။ဖခင်ကကျွန်တော်တို့ကိုအီမာနွေလအဖြစ်နဲ့ဝိညာဉ်ထဲမှာရှိနေတာကကျွန်တော်တို့ကိုရဖို့ဖြစ်တယ်။ကျွန်တော်တို့ကိုရမှဖခင်ကျေနပ်မှာကျွန်တော်တို့ကိုရမှဖခင်ကျွန်တော်တို့အပေါ်မှာယေရှုပြုခြင်းဟာသူယေရှုဘယ်လိုပြောမလဲအကျိုးယေရှုပြုတာယူနေမှာပေါ့ဖခင်ဘက်ကပြီးရင်သူကျွန်တော်တို့ကိုအားဖြင့်အလုတ်လုတ်လို့ရမှဖခင်ရဲ့စီမံကိန်းကျွန်တော်တို့အားဖြင့်ပြည့်စုံမှာဖြစ်တယ်ဒါကြောင့်မလို့မိတ်ဆွေကျွန်တော်တို့ကိုဖခင်ကိုရယုံလေးနဲ့ဖခင်ကိုရယုံလေးနဲ့ကျင့်တတ်ဖို့အရွယ်မဟုတ်တော့မယုံကြည်သူဘွားတော်ကတော့တင်ဖခင်ကိုရရင်တော့အစားဖြစ်မှာငရေကလို့တာမှန်တာပေါ့ဒါပေမဲ့လေအခု level တစ်ဆင့်ထပ်တက်ပါတော့ဖခင်တင့်ကိုရဖို့အရေးကြီးပါတယ်တင့်ရဲ့အသက်ရှင်ခြင်း24နာရီမှာအချိန်ပြည့်ရာနှုန်းပြည့်တင့်ရဲ့ခန္ဓာတိုင်းကိုဖခင်ကရချင်နေတယ်တင့်ကိုမရရင်ဖခင်တင့်စီကဘာမှမယူချင်ဘူးဖခင်ခင်ကျွန်တော်အတန်လေးပေးဆက်ချင်ပါတယ်ကျွန်မအလူငွေလေးပေးဆက်ချင်ပါတယ်မလုံနဲ့ဖခင်မလို့ချင်းတင့်ကိုမရရင်ဖခင်ဘာမှမလုပ် all or none မယ်ဖခင်ကတင့်ကိုရရင်ရမရရင်တင့်စီကဘာမှမယူအာမင်အဲ့ဒါဖခင်ရဲ့စီမံကိန်းပဲလေဖခင်ရဲ့စီမံကိန်းကတင့်အားဖြင့်လူမျိုးတွေကကောင်းကြီးခံစားရဖို့ဖြစ်တယ်လေအဲ့တော့တင့်အားဖြင့်လို့ပြောရင်တင့်ကိုမှမရသေးရင်ဘာမှမယူတာဘာမှကိုတင့်အားဖြင့်လုံးလို့မရတာအဲ့တော့ဒါဆိုရင်တင့်ဘက်ကပြန်ကြည့်တင့်ဆိုင်ကပြန်ကြည့်ကျွန်တော်ကဖခင်ရဲ့အပိုင်မခံရသေးရင်ကျွန်တော်ကိုဖခင်ကကင်ဖမ်းလို့မရသေးရင်ကျွန်တော်ကိုဖခင်မမိသေးရင်ကျွန်တော်ကဖခင်ရဲ့အမှုတော်ကိုဘလောက်ပဲဆောင်းဆောင်းသူများအတွက်ဘလောက်ပဲစိတ်အားကြီးကြီးတည်ခြင်းနဲ့ပဲဆိုင်နေလားအဲ့ဒါသိကြဖို့ပေါ့ဟာကျွန်တော်လုံနေတာလေကျွန်တော်ပေးဆက်နေတာဖခင်အတွက်ပေးဆက်နေတာလေမှန်တယ်ဖခင်အတွက်တင်ဘလောက်ပဲပေးဆက်တင်ရဲ့စိတ်သက်ကနေဥဆောင်တာဖြစ်တဲ့အတွက်ကြောင့်မလို့ဖုရားဘက်ကတင့်ကိုစရင်ကိုမသွေးဘူးအဲ့ဒါပရိညင်တင့်မှာဖုရားအလုလုတဲ့နီးတော့ပရိညင်တင့်မှာဖုရားအလုလုတဲ့နီးကတင့်ဝိညာဉ်ထဲကအေမာနွေလခရစ်တော်အရှင်ထဲကနေကိုယ်တိုင်ကဖုရားအလုလုနေတာအဲ့ဒီခရစ်တော်ကအသင်ထဲကအလုလုလို့မရရင်
တင့်အထဲကနေထွက်သမျှအားလုံးဟာတည်ခြင်းနဲ့ပဲဆိုင်တယ်။ဖះစည်ရင်လည်းမသွင်းဘူး။အပယ်ခံပဲ။နောက်တနည်းပြောမှဆိုတစ်သားကောက်ရိုးမျက်ချောက်ကြီးပဲ။ဒါဆိုရင်ကျွန်တော်တို့ကအာ24နိုင်မှာအဲကျွန်တော်စသဖြင့်ပေါ့အဲကိုကဟိုတချို့တချို့လေးနိုင်ရေခွဲပြီးတော့ဒီချိန်ဒီချိန်တော့ဖះအတွက်ပေးပါတယ်။ဒါဆိုရင်ကျန်တဲ့အချိန်လေးရအောင်။ဒါဆိုရင်ဆရာရဲ့24နိုင်24နိုင်ဖះဘလို့လို့ပေးမှလဲလို့ကပ်ဖက်မပြောချင်းနဲ့ဖျားကိုအကျွင့်မဲ့ surrender ပေးထားရင်အကျွင့်မဲ့ပေးထားရင်သင်အိတ်နေခြင်းဟာလည်းအမှုတော်ဆောင်နေတာပဲတကယ်တော့သင်စားနေခြင်းကအမှုတော်ဆောင်နေတာပဲဘုရားတော်ဖျားအလင်းပေးပါစေအာမင်ဘုရားတော်ဖျားအလင်းပေးပါစေနော်ဆိုတော့ပြောချင်တာကကိုရောကျွန်ုပ်ကိုကျမကိုကိုရောရန်လုံးပြေယူပါလို့အပိုင်ခံတဲ့သူများဖြစ်လာပါစေအဲ့ဒါမှဖျားကသင်ကိုရမှာသင်အားဖြင့်သင်အားဖြင့်အဲ့မှာလာတော့မယ်အဲ့ခါကျမှသင်ပေးဆက်တဲ့အရာပါဝင်တဲ့အရာဘုရားအတိမပြုတာစီရင်သွင်းတာဟုတ်မှာနော်ဒါဆိုရင်ကျွန်တော်တို့ site ကနေပြန်တွေးမယ်ဘုရားကိုယှထားတဲ့လူတယောက်အီမာနွေလအရှင်ကိုယှထားတဲ့လူတယောက်ဟာနေ့စဉ်အသက်တာထဲမှာအဲ့ဒီသင်ဝိညာဉ်ထဲမှာရှိနေတဲ့ခရစ်တော်ကိုသင်ဟာလမ်းပြမြေပုံဖြစ်တဲ့ကံတော်ကြီးသွားပါလေအဲ့တက်တည်ပြောတာပေါ့အဲ့ဒီဘုရားတယောက်နဲ့အီမာနွေလအရှင်ကိုခွင့်ပြုတဲ့လူတယောက်ရဲ့အသက်တာဟာဟိုလမ်းပြမြေပုံဖြစ်ကန်ဆွဲထားရမှာဖြစ်တယ်။တင့်အထဲမှာရှိတဲ့ဝိညာဉ်တော်ကတင့်ကိုလမ်းပြပေးနေတယ်။လမ်းပြပေးနေတယ်။ဘယ်ကိုလမ်းပြတာလဲသိလား။ဖခင်ရဲ့အကြံစီဖခင်ရဲ့အလိုတော်ဖခင်ရဲ့ရည်ရွယ်ချက်ကိုသူဟာလမ်းပြပေးနေတယ်။လူကကိုယ့်အကူသွားရှင်တဲ့သွားလုံနိုင်သမျှတတ်နိုင်သမျှကိုယ်ဆွမ်းရှိသမျှညံဆွမ်းရှိသမျှနဲ့ဖြောက်သွားနေတာကိုဖခင်ပို့တယ်လို့မထင်နဲ့အဲ့ဒါဝိညာဉ်တော်လို့ခေါ်တဲ့တင့်ဝိညာဉ်ထဲမှာရှိတဲ့ဖခင်ရဲ့လမ်းပြခြင်းနဲ့မတွားရင်တင်ရောက်နေတဲ့နေရာတွေအားလုံးဟာအဲဒါတည်ခြင်းနဲ့ဆိုင်တဲ့နေရာတွေပဲအကျိုးပေးတဲ့နေရာမဟုတ်ဘူးဖခင်အတွက်စည်ရင်မဝင်တဲ့နေရာတွေပဲဆိုတော့ဖခင်ကို GPS လို့အသုံးပြုထားမှ GPS လို့အသုံးပြုထားမှဖခင်ရဲ့အကြံအစီရည်ရွယ်ချက်တင့်အားဖြင့်ဖခင်ဘာလုပ်ချင်တယ်လဲဆိုတဲ့လမ်းကြောင်းတွေကိုဖခင်ကိုယ်တိုင်ကပဲ GPS လို့ပြမှာဒီနဲ့ပြသွားမှာပဲဘလောက်ရှုပ်ထွေးနေပါစေဘလောက်လမ်းနေရှုပ်နေပါစေအဲ့ဒီ GPS ကတင်ရောက်စီရမယ့်နေရာရောက်တဲ့နေရာကိုပြပေးမှဖြစ်တယ်အဲ့ဒါမှမဟုတ်လို့ကတော့ကိုစိတ်ထင်နေပဲသွားလို့ကတော့ရောက်ကောင်းရောက်မှာပေါ့တနေရာရရောက်ချင်တဲ့နေရာရောက်လိမ့်မယ်အဲ့ဒါဖျားတတ်မှတ်တဲ့နေရာတော့မဟုတ်တာတေချာလိမ့်မယ်တင်အဲ့ဒီနေရာလိုချင်လားဖျားမပါပဲတင်အောင်မြင်နေချင်လားဖျားမပါပဲနဲ့တင်ကြော်ကြားနေချင်လားဖျားမပါပဲနဲ့တင်ပတ်စံနေအများကြီးရနေချင်သလားဖះပြတဲ့နေရာမှာမဟုတ်ဘဲနဲ့သင်နေချင်သလားအေးစသဖြင့်ပေါ့အဲ့လိုမျိုးကိုယ့်ကိုစဉ်းစားပါဒါဆိုရင်ကိုရှိနေတဲ့နေရာမှာဖះခင်ဒီနေဟာကိုတော့ကျွန်တော်ထားတဲ့နေရာလားမေးဖို့လိုတာပေါ့ပြီးရင်ရှေ့ဆက်သွားမဲ့ခီးစံမှာဖះခင်ကျွန်တော်ကျွန်မသွားမဲ့ခီးစံကျွန်မတော့ဆုံးဖြတ်ချက်ချထားတဲ့အရာတခုပါကိုရောအဖြစ်မဟုတ်ဘူးဆိုရင်ကိုရောဥဆောင်တော့မဟုတ်ဘူးဆိုရင်ကျွန်တော်မသွားချင်ပါဘူးကျွန်မဖက်ပေးပါလို့ရဲရဲစုတော်မှညီဖို့ပါတော့ဖះကတင့်ကိုပစ်တော့မှကြိုးနေအောင်မလုပ်တင်ဒီကိစ္စမအောင်မြင်လို့တင့်အတွက်အကျိုးနည်းကောင်းနည်းမယ်လို့ထင်ရမယ်နော်ဒါပေမဲ့တင်ကဖះလှုပ်ပေးမဲ့အရာကိုမျော်လင့်နေတဲ့အတွက်ကြောင့်မလို့တင့်အတွက်ဘယ်တော့မှအကျိုးမနေစေရအောင်အမေတင့်အတွက်ဖះပြင်ဆင်ပေးမဲ့တင့်အတွက်လမ်းပြမဲ့အရာကလူတွေလောကအမြင်အကြည့်အကျိုးနည်းကောင်းနည်းသွားပေမဲ့တင့်အဖို့ထာဝရတည်တဲ့အကျိုးဖြစ်လိမ့်မယ်အဲ့တော့တင်ကိုယ်တိုင်လည်းအဲ့ထက်မှလွတ်မြောက်တယ်တင်ကိုယ်တိုင်လည်းအဲ့ထက်မှဝမ်းမြောက်တယ်ဟောအစတော့ကအိမ်နေချမ်းနေကားနေလေအခုဖះရပြီးမှဘလို့ဖြစ်သွားတာလေအဲ့ဒါမျိုးဘလို့ပဲပြောပြောဘလို့ပဲပြောပြောတေချာတာကတော့နံပါတ်1တင်ဖះရဲ့နေရာဖះရဲ့ GPS နဲ့သွားတယ်ဖះရဲ့လမ်းပြခြင်းနဲ့သွားတယ်ဆိုရင်တော့အရင်ဆုံးတင်ဟာငြိမ်သက်ခြင်းနဲ့လွတ်မြောက်ခြင်းတင်အရင်ခံစားနေရမှာဖြစ်တယ်နော်ဆိုတော့ပစ္စည်းရှုံးလို့တင်ထဲမှာပူလောင်နေတယ်သူကိုလိုချင်တာမရလို့သွားချင်တဲ့နေရာကိုမသွားရလို့ကိုယ့်ရဲ့ရည်မှန်းချက်မပြည့်စုံလို့ဆိုပြီးမှစိတ်ပူနေရတယ်ဝမ်းနည်းနေရသေးတယ်ဆိုရင်လည်းစဉ်းစားကြရတခုဖြစ်တယ်နော်ဟုတ်ကိုလောက်တာမအောင်မြင်လို့ပဲငါ့ကိုဖះကပေးမအောင်မြင်ဘူးငါတော့ဒီလမ်းကငါလမ်းမဟုတ်ဘူးဆိုပြီးမှဒါအခုငါမအောင်မြင်တာဖះလမ်းပဲစာမွေးမအောင်တာဖះအလိုတော့ပဲစာမမချက်ဖဲနဲ့တော့အလိုတော့မလို့ရစာမချက်ဖဲနဲ့စာမွေးမအောင်တာဖះအလိုတော့ပဲမဟုတ်ဘူးနော်ပြောချင်တာကတချို့ကလည်းအလိုသွားတာဟုတ်အနည်းဆုံးကတော့နံပါတ်1ကိုကိုချိန်ဖို့ကဖះရဲ့လမ်းထဲမှာလူတွေအမြင်နဲ့ကြရှုံးနေမှာဖះလမ်းထဲမှာတေချာရှိနေတဲ့အထဲမှာငြိမ်သက်ခြင်းနဲ့peace ဟောဝမ်းမြောက်ခြင်းနဲ့ညီသက်ခြင်းကအပြည့်အဝနံပါတ်1အရင်ခံစားနေရတယ်ဘယ်တော့မှကြောက်ကြရက်နဲ့ကြောက်ကြရက်ဖြစ်ပြီးတော့စိတ်လှုပ်ရှားခြင်းဖြစ်မနေဘူးအာမင်ဒါကြောင့်ဝိညာဉ်တော်
အိမာနီလာဖျားနဲ့အတူသွားလာတယ်နှင်းအတူသွားလာတယ်ဆိုတဲ့လူတစ်ယောက်ရဲ့တက်တေကအဲ့ဒီအထဲကဝိညာဉ်တော်ရဲ့လမ်းပြခြင်းကို GPS ပုံစံမျိုးပဲသွားတာနော်အဲ့ဒီ GPS ကြောင့်ဒါအခုကျွန်တော်ပြောတဲ့ဟာကဟိုး MR ဆောက်တစ်ခုတည်းကနေလေအများကြီးပါအဲ့ထဲကလည်းပါတော့ကျွန်တော်ကဒီနေ့ဘာဟောရမလဲဆိုရင်ဖျားကြီးကိုရောပဲလုတ်ပါကိုရောပဲလုတ်ပါကိုရောကိုရံကြွေးပါဒီမှာရှိရညီကိုမောင်ကကိုရောဘာကြွေးရင်ကိုရောကိုရံပဲကြွေးပါဆိုတော့ဖျားကိုပဲကျွန်တော်ကအပ်ထားတာလေအဲ့တော့ဖျားစီစဉ်းစားမဲ့အရာတွေပဲပြောထွက်လာဆိုတော့အဲ့ဒီ GPS ကြောင့်ပြောတဲ့အချိန်မှာကျွန်တော်ချင်းမှန်ကိုသွားပူးတဲ့အချိန်မှာချင်းမှန်ပါလေလမ်း GPS နဲ့မောင်းတာကျွန်တော်အမှစတွေ့ဘူးလားပြောပြတာလမ်းကတော့လမ်းကျော်တကျော်တကျော်ကတကျော်မှားသွားတယ်သူကအဝေးကြီးပြန်ကွေ့ရတာအဝေးပြန်ကွေ့နော်ပြီးရင်သူကအော်ဩဇာကောင်းတာဟိုမှာရှိမှတဒါရှိရနော်တဒါမရောက်ခင်မှာဘယ်လိုလုပ်ပါနော်။ဘာညာလဲအဲ့ GPS ကညွန်ကြားနေတာတိတ်အောင်ဩကောင်းတယ်နော်သူကဘယ်ကိုသွားမယ်ဆိုရယ်ကိုသွားမယ်နေရာလေးကိုပဲခလုတ်လေးနှိမ့်လိုက်တာကိုရှိတဲ့နေရာကနေတောက်လျှောက်ကိုသူကညွန်ကြားတော့တာပဲညွန်ကြားတော့တာပဲအဲ့ဒါလူတီထွင်ထားတဲ့စက်ရုပ်လေးတစ်ခုစက်ကလေးတစ်ခုပဲရှိသေးတယ်နော်ဒီမြို့ဒီလမ်းဒီနေရာကိုအကုန်လုံးသူက program လုပ်ထားပြီးသားပဲကျွန်တော်တို့ကိုဖန်ဆင်းတယ်ဖေဟာစကြဝဠာကြီးမှာတစ်ခုလုံးမှာကျွန်တော်တို့ကိုအသက်ဝိညာဉ်ကိုဖြစ်စေတယ်ဖေဟာတင့်အတွက် GPS ပဲရတာအာမင်အဲ့ဒီဖေဟာကိုကိုရောမေးပါအချိန်တိုင်းနာရီတိုင်းစက္ကန့်တိုင်းမှာအတ်ထားမယ်ဆိုရင်သူကလေဘယ်ကိုခွေပါနော်ထုတ်လို့မွေးဘယ်ကိုကွပါနော်အဲဒါမစားရဘူးနော်အဲဒီလိုမပြောရဘူးနော်အဲဝင်ခံလိုက်ပါနော်အေးသူကအထဲကနေအဲ့လိုမျိုးလမ်းပြနေပါလမ်းပြနေပါလမ်းပြနေပါအဲ့ဒါကိုအဲ့အတိုင်းမှာဟုတ်ကဲ့လို့ဝင်ခံရင်းနဲ့ဖျားကိုကိုရောက်စီလို့တဲ့နေရာကိုတန်းတမ်းမရောက်သွားတာဟာမင်းဒါဆိုရင်ဖျားရောက်စီလို့နေရာကိုကိုကရောက်သွားတယ်ဆိုရင်ကိုလောကမှာလူဖြစ်လာရခြင်းဟာဖျားထားထားတဲ့ရည်ရွယ်ချက်စီမံကိန်းကိုကိုအပြင်ပြည့်စုံစေတာပေါ့ဖျားရဲ့ဆန္ဒကိုပြည့်စုံစေပြီဆိုရင်လူရဲ့ဆန္ဒကမကျင့်သက်เสียအကြောင်းကိုမရှိတော့တာကျင့်သက်ပြီးသားပဲ။အာမင်ကျင့်သက်ပြီးသားပဲ။ဒါကြောင့်တင်ဖျားရဲ့လမ်းစဉ်ကနေပြန်လိုက်ပါမေဆွေ။တင်ဖျားရဲ့လမ်းစဉ်ကနေမလိုက်ဘူး။ဖျားရဲ့အစီအစဉ်တွေကနေမသွားဘူးဆိုရင်တနည်းအားမှာပြည့်စုံပြီပဲနောက်တနည်းအားမှာဟာနေဦးမှာပဲ။နော်ဟာနေဦးမှာပဲ။ဆိုတော့အဲ့ဒီဟာတွေကိုတင်မစူးစမ်းပါနဲ့။အဲ့ဒီကနေစူးစမ်းလို့ဆောင်တာမျိုးမလုပ်ပါနဲ့။ဖျားရဲ့ဝိညာဉ်တော်ကိုတင့်ဝိညာဉ်ထဲမှာရာပြီးတဲ့ဟာကိုတင့် GPS လို့နေ့တိုင်းပုံနေ့တိုင်းနေ့တိုင်းသူ့ကိုအကူပြီးပါပါမယ်ဆိုရင်နမူနာအနေနဲ့ယေရှုကိုကြည့်ယေရှုကလေလူသားတစ်ယောက်ပဲเนาะလူသားယေရှုလူသားယေရှုဆိုတာကဖျားဖန်ဆင်းလိုက်တဲ့နောက်ထပ်လူတစ်ယောက်အဲ့ဒီလူသားယေရှုရဲ့အသက်တာမှာငါမဟုတ်ဘူးငါဘာမှမတတ်နိုင်ဘူးငါဘာမှမကောင်းငါဘာမှမဟုတ်ဘူးဆိုတဲ့ဟာကိုမဿဲမာကုလူကယောဟန်ခရစ်ဝင်ကျမ်း၄ခုထဲမှာ80ကျော်82ကျိန်သူပြောထားတယ်ထုတ်ပြောထားတယ်ဒါဆိုရင်ပြောချင်တာကသူ့ရဲ့စိတ်သက်ကကိုစွမ်းညံစွမ်းအဲကိုစွမ်းညံစွမ်းကို तू ကဘာတစ်ခုမှအတုံးမပြူတာယေရှုကအတုံးကိုမပြူတာဘာကြောင့်အတုံးမပြူလဲဆိုတော့အတုံးပြူခြင်းတော့သူ့လူမျိုးနဲ့သူ့ရဲ့ဟိုဟာထဲမှာအရာတစ်ခုခုတော့ထင်ကောင်းထင်မှာပေါ့ဒါပေမဲ့အတုံးမပြူတဲ့အတွက်ကြောင့်လို့သာရကာလာထိ तू ကအရာထင်ခွင့်ရသွားတာလေဟုတ်လားဒါကြောင့်မလို့ကျွန်တော်တို့တိတ်အရေးကြီးတယ်ကျွန်တော်တို့ရဲ့ကျွန်တော်တို့မှာရှိတဲ့ကိုယ်စွမ်းညံစွမ်းဆိုတာကတင့်လူမျိုးကြီးအတွက်တင့်နိုင်ငံအတွက်တခုခုတော့အရာတနေရာရာအုတ်တချက်သဲတဲ့ဘွင့်ဖြစ်ကောင်းဖြစ်ပေမဲ့ဖျားရဲ့စီမံကိန်းရွေးချယ်တဲ့မှာဘာမှအရာမထင်ဘူးမရှိဘာမှတုံ့ဆားလို့မရဘူးကအဲ့တော့ယေရှုပြုရဲ့တင့်ရဲ့စိတ်အားကြီးခြင်းတင့်ရဲ့ကိုယ်စွမ်းညံစွမ်းကိုဖျားအတွက်ဆိုပြီးတော့မှအတုံးမပြုတ်ပါနဲ့မရှိကျွန်တော်ဘာမှမဟုတ်ဘူးကိုယ်တော်ပဲကျွန်တော်အထက်ကကြက်တယ်လို့လုပ်ပါဆိုပြီးတော့မှဖះကိုအနံထားတဲ့သူဖြစ်ပါစေ။အေးအဲ့ဒါဆိုရင်အဲ့ဒါလူပိသလို့ခေါ်တာပေါ့။ယေရှုဟာလူသားပိသစွာနဲ့33နှစ်ခွဲလုံးအသက်ရှင်ခဲ့တယ်။ဒါဆိုရင်လူပိသတယ်ဆိုတာပါလေ။လူပိသတယ်ဆိုတာကဖះယာနှုံးပြေးအလုလုလို့ရချင်းကိုလူပိသလို့ခေါ်တယ်။ဟောသူများကိုချစ်တတ်တာတွေသူများကိုဘာညာအဲ့ဒါပြောတာမဟုတ်ဘူး။လူပိသတယ်ဆိုတာကအစကတည်းကလူကိုဖျားကြီးရွေးထားတာကလူရဲ့အထက်မှာဖျားလာနေပြီးတော့လူရဲ့အထက်ကနေအသက်ရှင်ပေးဖို့ဖျားကြီးရွေးထားတယ်မဟုတ်လားအဲ့တော့အခုကျွန်တော်တို့အသက်တာထဲမှာလည်းဖျားယာနှုံးပြည့်အလုံးလုံးလို့ရပြီဆိုရင်လူပိတာတာပေါ့လူပိတာဆိုတာအသက်ရှင်တဲ့လူတယောက်အတွက်ဘာယာဒူးဘာအယိုက်ယာထာဝရကာလမှာရမလဲဆိုရင်ယေရှုကိုပဲကြည့်တော့ယေရှုအခုမှမှရှိတယ်ယေရှုဟာအမြင့်ဆုံးသောကောင်းကင်ပြည်မှာဘွဲ့နာမတကာတို့အထက်မှာယေရှုဟာစိုးစံနေရပြီဖြစ်တယ်လူသားယေရှုနော်လူသားယေရှုကအခုဖျားလဲဖြစ်လူလဲဖြစ်နေဟိုမှာစိုးစံနေရပြီဖြစ်တယ်အာမင်တင်နဲ့ကျွန်ုပ်လူသား
Duda Emily. Duda Tapi. Hala, nama dia apa? Tapi macam Lupita suatu sih ini, Lupita suatu sih ini, aku Yesus tanya dulu juga, begini jaga, ini ni cara orang hati Yesus saya macam ni. Amin. Namun najiwa, sesi namun najiwa. Yesus ha tu wujud tema sih dia pelayan ni adu kan? Ni adu, ni adu. Ini pelayan ni adu, tuan lah cingu, letoi lusang dulu juga. Tiada jenuh hal eh, jenuh wujud tema sih dia kredit ni adu. Ni dah tuan lah cingu, licik mah macam ni. Licik mah soin, lita ha dia teh dia, dia teh dia, cila wah, kuala wah, dula wah, dula wah. Pelayan barang ni pelayan lila. Ini ni apa cime? Lokaku awal ni nampu pi pasi. Amin. Loka mati awamnya buat mesin zaman ni. Loka mati awamnya ame, loka mati awamnya ame, loka mati awamnya ame sura di Yesus belum jom le. Oh, papa lihat dia macam tuan ni. Loka mati awam nama awam ayam jiu mesu. Pelayan itu nasional ini. Loka ku awam ni lah. Amin. Loka ku awam nampu pi pasi. Loka ku awam nampu pi pasi. Loka mah awamnya biro mah loka gua mah awamnya luar biasa ni, no. Enak gua tu am jalan. Jangan lu awamnya awamnya cina. Loka gua lu mah awamnya gua. Piyaga tengu luar biasa loka mah terha. Loka gua awam gua biasa. Petru Paulu Johan cai dia tu benori cila. Tuh ye aci ni ni cime soin. Loka mah awamnya ni lu biro mian biasa. Paulu no, ini no cendah le. Yesu gua ya bi gama. Ni mana saja mewu kaya biro mah. Satu pun boh, ti melulai mewu pih, lokari mewu yok, kena nasi kaya, lulu mewu ni jinoh tuha, tungsa lulu mewu aku lupa mana, ya saja aku masih ule, aja saja aku masih, tenji saja aku masih, tapi mana tuha loka aku awal ni apa je, amé, tangja ni bimale, tangnega ni apa masih je lulu aku, wamiaujawa lupa biarnya, enak aja, loka aku awal ni lupa je, amé. Tena jenuh leh jilu bawa, loka tema ambu udah, loka aku ambu udah, loka aku awal ni kritoga, tega ni, atas sembih ni dah, tu kura atas sembih ni dah, ena Jesus loh, ena Jesus loh asyik macam ni. Tena aku Jesus loh ujar tapi bina, piaya Jesus biu jinjau tena Jesus dojang tena kritoga ujar tapi macam ni. Tapi mah tena atas dah mah piaya parmi ni piaya, ajar si ujar si mungkin aku biar zon zibu udah, tena kuim biu yang macam ni. พยาบาลก็รออย่างนี้ลูกบีบีก็มีติงกูได้ติงขยามเองติงยังเกิดจริงจริงกูติงกูรันจูซาอยู่อารมณ์กูฮะไอจูซาเรื่องว่าหูซาดิอาจีตัวเราไม่พอพยาบาลคุ้มจูเชิงกูตัวพยาบาลเราคุ้มจูไม่ได้พยาบาลเราคุ้มจูไม่ได้คุ้มจูเรื่องได้ติงยกทัวร์เราคุ้มจูเรื่องได้พยาบาลคุ้มจูเรื่องประมาณน่ะได้ติงอันตรายมาครึ่งเราจะพอทัวร์เราไม่ได้แต่เจ้าลูกบีตาลีลี พยายามเต็งหัวตาอยู่ชิมยาวเชียงขยันเรื่อยๆแต่เจ้าเต็งล้อเสียล้อกามาลูพี่นี่เดี๋ยวเราจะมาลูบีตาสวัสดิ์เชียงบุรีจีบาร์เลยอเมพยายามลูรอฮาบาลเลยโตมาจะพยายามเชื่อพยายามเนี่ยโตมาเชื่อลูปองสีกาบุเชื่อเลยอเมแต่ส่วนคุณพยายามลูรอจันทร์จะทำไปทำไปแต่ส่วนจะช้าหรือกับบาลเลยคุณหน่อยอยากเชื่อเนี่ยอะไรคุณหน่อยก็ไม่ดูจังเพียง จันทร์รุ่นพี่ยายสิมันเองว่ามันเตะสองจริงจ่อพี่ยายก็คุ้นดอนนี่เนี่ยคุ้นผิวนี่อะไรทีนี้จันทร์รุ่นไอ้อะไรกูเปลี่ยนไปแล้วติ้งไปไม่สวยเลยพี่ยายหลานนี่ก็ไม่เดียวสาวไม่สวยแต่มาเดียวลูกคนเนี่ยติ้งวุ่นยันเทมาชินี่เนี่ยเอามาดูละคริสต์ตอนนี่อัดดูไว้เต็มตัวว่าไม่สวยไอ้คริสต์ตัวกูจีบีเอสลูแล้วพี่มีโบอันนี้เนี่ยไอ้คริสต์ตอนนี่เชื่อมือตัวละว่าไม่สวย แต่หาพยายามจะสื่อเจ้ากูโลกมาเรียนเป็นสงสัยตัวทุกพิมพ์มาเพื่อเด็กเห็นไหมโลกอะไรมาแต่หาลูบิตาเลยลูบิตาวิสุทธิ์เด็กก็แต่หาเยซูสู้สันตุลูยูเยซูเนี่ยดูแต่สู้สันมาเพื่อเด็กสุดเลยจังกูน้องกูรู้ว่าพี่นั่งเงี้ยสิ่งมาเลยอเมน